ပြည်သမားလုံးပဲမင်္ဂလာပါခင်ဗျာစိတ်ဝင်စားဝယ်အားစားခံတာနေပြီးတော့ပြည်သမားလုံးပြန်လည်းပြုကျူစွာလိုက်ပါတယ်ပြန်လည်းကျူစွာလိုက်ပါရှင်ဟုတ်ကဲ့ပါဒီနေ့မှာပြည်သမားတို့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ကိုရိုနာဗိုင်းရပ်ကြောင့် MBGA EVN Championship Golf ပြိုင်ပွဲကိုဖျက်သိမ်းလိုက်ရာတပ်ပြည့်စီစံတမှု၄ကြိမ်အထိတန်ဆာလွှဲချခဲ့ခြင်းဖြင့်အနားယူသွားပြန်တဲ့မဂရီကောကိုလောင်ပြောင်မှုတွေပြုလုပ်လိုက်တဲ့မေဝဲသာလူမျိုးတရားဖြစ်ရတာဂွန်ယူမီကြောင့် Instagram Live မှာပြောသွားခဲ့တဲ့စတီနာဝီလျံအစားရှိတဲ့သတင်းတွေကိုပြည်သမားတို့တင်ဆက်ပေးခြင်းတာလည်းဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့ပထမဆုံးတင်ဆက်ပေးခြင်းတဲ့အားကစားသတင်းကတော့ကိုရိုနာဗိုင်းရပ်ကြောင့် LPGA EVN Championship Golf ပြိုင်ပွဲကိုဖျက်သိမ်းလိုက်ရတဲ့ဆိုတဲ့သတင်းမှာနေ့တနေ့ပထမဆုံးအမျိုးသမီးမေဂျာလိဖလားပြိုင်ပွဲတစ်ခုဖြစ်တဲ့ EVN Championship Golf ပြိုင်ပွဲကိုကိုရိုနာဗိုင်းရပ်ကပ်ဘေးကြောင့်ဖျက်သိမ်းလိုက်ရပါတယ်။အဲဒီပြိုင်ပွဲကိုပြင်သစ်နိုင်ငံ EVN Resort Golf Club မှာအောက်တိုဘာ6ရက်နေ့ကနေပြီးတော့9ရက်နေ့အထိကျင်းပဖို့အစီအစဉ်ထားခဲ့တာဖြစ်ပါတယ်။ကိုရိုနာဗိုင်းရပ်ကပ်ဘေးကြောင့်အမျိုးသမီး Golf ပြိုင်ပွဲတွေကိုဖေဖော်ဝါရီလနောက်ပိုင်းကလေးကမကျင်းပဖြစ်တာဖြစ်ပြီးတော့ EVN Championship ပြိုင်ပွဲကအခုနှစ်မှာဖျက်သိမ်းလိုက်ရတဲ့စေတေမြောက် LPGA တိုးဖြစ်လာပါတယ်။ပွဲစဉ်စရာသည့်အရာနောက်ထပ်မေဂျာဖလားပြိုင်ပွဲတစ်ခုဖြစ်တဲ့အနုသမီးပြိုင်ရှာ Open ပြိုင်ပွဲကိုအော်ဂိုလာက ANA Exploration ကိုစတင်ပါလာအနုသမီး PGA Championship ပြိုင်ပွဲကိုအော်တိုဘာလာနဲ့ US အမျိုးသမီး Open ပြိုင်ပွဲကိုဒီဇင်ဘာလအတွင်းကျင်းပမှာဖြစ်ပါတယ် LPGA တို့ကအမေရိကန်နိုင်ငံမီချီဂန်မြို့မှာဇူလိုင်လ15ရက်နေ့ကနေ18ရက်နေ့အထိကျင်းပပြုလုပ်မဲ့ Tho Great Lakes Bay Invitational ပြိုင်ပွဲနဲ့အတူရာသီကိုပြန်လည်စတင်နိုင်မှုမျှော်လင့်နေပါတယ်နောက်ထပ်သတင်းပုံအနေနဲ့ကတော့တိုင်းပြည်စီစံတပ်မှု၄ကြိမ်အထိနှာစာလွှဲချခဲ့ခြင်းဖြစ်သောသတင်းကိုဆက်လက်ပြီးတင်ဆက်ပေးကြပါမယ်။မီတာလေးရကမ္ဘာအပြေးချန်ပီယံဆေဝါအိတ်နှာစာအနေနဲ့ကတော့သူပြောသလို၃ကြိမ်မဟုတ်ဘဲနဲ့တိုင်းပြည်ဆေဝါ၃ဆွဲခြင်းရှိမရှိစစ်ဆေးမှုလွှဲချခဲ့တာ၄ကြိမ်မြောက်ဖြစ်တယ်လို့ပြည်ကုန်ပြည်ဆိုင်ရာသမာဓိဌာန ANU ကထုတ်ပြန်ကြေညာလိုက်ပါတယ်။အသက်22နှစ်ရွယ်ရှိတဲ့ brain နိုင်ငံသူ NASA ဟာ2019တူဝါကမ္ဘာပြေးခွန်ပစ် championship ပြိုင်ပွဲမှာတမိုင်းတစ်လျှောက်မှာတော့တတိယမြောက်အကောင်းဆုံးဆန်ချိန်ဖြစ်တဲ့ 48.4 စက္ကန့်နဲ့ပြေးကကမ္ဘာ champion ဆုရယူထားနိုင်ခဲ့ပြီးတော့မွတ်စလင်မျိုးသမီးတွေမှာမြင်တွေ့ရလို့မရှိတဲ့တတူးတွေအများပြထုတ်ထားပါတယ်။ NASA က Instagram live video ကနေသူ့အနေနဲ့ကမ္ဘာ championship ပြိုင်ပွဲမတိုင်ခင်စစ်ဆေးမှု၃ကြိမ်ပဲလွှဲချော်ခဲ့တာဖြစ်ကြောင်းဒါကလည်းတမန်ကိစ္စဖြစ်ကြောင်းပြောကြားခဲ့ပါတယ်။ဒါပေမဲ့ ANU ကတော့ NASA အနေနဲ့ယခုနှစ်ဇန်နဝါရီလကတည်းကလေရှောက်ခင်စစ်ဆေးမှုတွေကိုလွှဲချော်ခဲ့သေးလို့ကြေညာခဲ့ပြီးတော့ NASA ကလည်းပွဲပဲပြည်တံချမှတ်ခံထားရပါတယ်။ကမ္ဘာပြေးခုံပြေးအဖွဲ့ရဲ့တိုင်းပြည်စေဘော်တိုက်ဖြည့်စီမင်းတွေရာရှောက်ခင်စစ်ဆေးဘလို့ပဲဖြစ်ဖြစ်၃ချိန်လွှဲချော်မယ်ဆိုရင်တော့စနေလကြားပွဲပဲပြည်တံချမှတ်ခံရမှာဖြစ်ပါတယ်။နိုင်ဂျီးရီးယားဖွားဖြစ်ပေမဲ့လည်း2014ခုနှစ်မှာတော့ဘာရိုင်းနိုင်ငံသူအဖြစ်ခံယူထားခဲ့တဲ့ NASA ဟာမီတာ၄ကမ္ဘာပြေးခုံပြေးချန်ပီယံရှစ်ပြိုင်ပွဲမှာလည်းပိုဆွဲနိုင်ခဲ့တဲ့ပထမဆုံးအာရှသူအဖြစ်ဆန်ခြင်တည်တင်နိုင်ခဲ့ပါတယ်။ဟုတ်ကဲ့ပါနောက်ထပ်တင်ဆက်ပေးခြင်းတဲ့အားကစားသတင်းကတော့အနားယူသွားပြန်တဲ့မက်ခရီကောကိုလောင်ပြောင်မှုတွေပြုလုပ်လိုက်တဲ့မေဝဲသားဆိုတဲ့သတင်းပါရှင့်ရှုံးဝဲမရှိစံချိန်နဲ့အနားယူသွားခဲ့တဲ့လဝဲကျဝင်ဟောင်း flight မေဝဲသားကအနားယူပြီးလို့တင်ညာခဲ့ပြန်တဲ့ကော်နာမက်ခရီကောကိုလောင်ပြောင်မှုတွေပြုလုပ်လိုက်ပြီးတော့ဒုတိယအကြိမ်ထိုးသတ်မဲ့အပွဲအတွက်စောင့်နေမယ်လို့ပြောခဲ့ပါတယ်UFC superstar McGregor ကကျွန်တော်လက်ဝတ်သမားအပေါ်ကအနားယူလိုက်ပါပြီလို့ပြီးခဲ့တဲ့အပတ်ကကြေညာခဲ့ပြီးတော့ဒါက၄နှစ်အတွင်းသုံးချိန်မြောက်အနားယူပြီလို့ကြေညာခြင်းဖြစ်ပါတယ်။မေဝဲသားကလူမှုကွန်ရက်မှာရေးသားခဲ့ရမှာကျွန်တော်သိရမမှားဘူးဆိုရင်ငါတို့နှစ်ယောက်ဒုတိယအကြိမ်ပြန်ထိုးရင်မင်းငါကိုအနားယူမယ်လို့မိုက်တိုက်ဆန်ကိုပြောခဲ့ဘူးလားမဟုတ်ဘူးလား။အခုမင်းကနားလိုက်ပြီလား။မင်းကအကောင်းဆုံးကိုအနိုင်ယူခြင်းလေလို့ငါထင်ခဲ့တာ။မင်းပြန်လာဖို့အဆုံးဖြတ်ခဲ့ရင်ငါမင်းကိုအပြစ်ပေးဖို့စောင့်နေမယ်လို့ဆိုခဲ့ပါတယ်။မေဝဲသားက2018ခုနှစ်ကအကြီးမားဆုံးထိုးတက်မှုအဖြစ်မက်ခရီကောကိုလက်ဝဲစည်းမျဉ်းနဲ့အတိုင်းထိုးတက်အနိုင်ယူခဲ့ပါတယ်။မက်ခရီကောကအခုနှစ်အတွင်း UFC မှာဆာရိုနီကိုစက္ကန့်40နဲ့အလဲထိုးခဲ့မှုအပါအဝင်တပွဲကစားခဲ့ပေမဲ့အခုချိန်မှာတော့အနာဂတ်ကမရေရာတော့တာဖြစ်ပါတယ်။မေဝဲသားကမကြာသေးမီကအမေရိကန်လူမဲ6 flight တိစုံမှုအတွက်ဇာပနာစရိတ်ကိုအကုန်ကျခံပေးခဲ့တာလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါဒီနေ့တော့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့လူမဲတယောက်ဖြစ်ရတာဂိုယူမီကြောင့် Instagram Live မှာပြောသွားတဲ့ Serena Williams ဆိုတဲ့သတင်းကိုနောက်ဆုံးအနေနဲ့တင်ဆက်ပေးချင်ပါတယ်။ American Tennis ကျွဲ Serena Williams ကကင်မွန်းဖြစ်သူ Alexis Oranian နဲ့အတူ Instagram Live မှာ American မှာဖြစ်ပေါ်နေပြဿနာတွေနဲ့ပတ်သက်ပြီးတော့ဆွေးနွေးမှုတွေလည်းပြုလုပ်သွားခဲ့ပါတယ်။ဂရက်စလင်းချန်ပီယံ23ကြိမ်ရရှိထားတဲ့ဝီလျံကတော့အမေရိကန်မှာလူဖြူရဲရရှိသူကလေပင်ပေါ်ဒူနဲ့အချိန်မြင့်စွာထောက်ထားမှုကြောင့်တည်ဆုံသွားတဲ့ဂျော့ဖလိုက်နဲ့ပတ်သက်တဲ့အကြောင်းတွေကိုဆွေးနွေးဖို့ဆုံးဖြတ်ခဲ့ပါတယ်။ဂျော့ဖလိုက်ရဲ့တည်ဆုံမှုကြောင့်ပဲကမ္ဘာတဝန်းမှာလူမျိုးခွဲခြားမှုကိုစတင်တဲ့ဆန္ဒပြပွဲဖြစ်လာစေခဲ့ပါတယ်။ဝီလျံကလူမှုကွန်ရက်ကိုတုံးချကလက်ရှိဖြစ်နေတဲ့ပြဿနာတွေအပေါ်မှာတော့စိတ်တမြင့်တင်ပေးဖို့နဲ့အပြောင်းအလဲတစ်ခုအတွက်သူတို့အတန်ကုန်အသုံးချဖို့လိုကြောင်းထောက်ပြခဲ့ပါတယ်။ဝီလျံကကျမရဲ့ကစားသမားဘွားတခြားလူမဲဖြစ်နေလို့မမှန်ကန်တဲ့ဘက်ရောက်နေရလို့ဘယ်တော့မှမကန်စားခဲ့ရဘူးပါဘူး။ငါမြင်တဲ့ຢာတွေကိုအမြင်နဲ့ပေးသိပါရယ်။ကျမမှာမတူညီတဲ့အမြင်တွေရှိပါသေး။ဘွားတခြားလူမဲဖြစ်နေရကြောင့်မတူညီတဲ့အမြင်ရှိဖို့တင် जा ပေးခြင်းခံခဲ့ရပါရယ်။
She know the media so him doing yet in the shin in my baby. ဒါတွေကကျမအမြင်ကိုပဲပြောပြနေရဖြစ်ပြီးတော့အဲ့ဒါကတော့လောကကွဲပြားတဲ့အမြင်ဖြစ်နိုင်နေပါတယ်။ကျမရောက်ခဲ့တဲ့နေရာတိုင်းမှာအချင်းတွေများကြီးကြုံခဲ့ရပြီးတော့ဒီနေ့အချင်းမြင်တတ်ဖို့ပဲရွေးချယ်ပေးခဲ့ပါတယ်။လူမဲဖြစ်ရလို့ကျမအမြင်နဲ့ခုံယူခဲ့ပြီးတော့လူမဲသားမဟုတ်ခဲ့ဘူးဆိုရင်ဒီလိုအချင်းတွေရောက်လာစရာမရှိပါဘူး။အဲ့ဒါကိုမိဘတွေကစီအမွေရခဲ့ပါတယ်။သူတို့ကကိုက
တ်ဘူးလဲဆုံးမြတ်ခဲ့တဲ့အကြောင်းလေးဆွေးနွေးခဲ့ပါသေးတယ်ဟုတ်ကဲ့ပါရှင်ဒီနေ့အားသာသတင်းအစီအစဉ်ကိုဒီမှာပဲကျင်းပချင်ပါရှင်နောက်တည်းဆိုမှလည်းဒီထက်ပိုမပြောစိတ်ဝင်စားဖို့ကောင်းတဲ့အားသာသတင်းအစီအစဉ်တွေကိုပရိသတ်များတင်ဆက်ပေးသွားမှာဖြစ်လို့ပရိသတ်များအလုံးနဲ့ကျွန်တော်ရဲ့ဒီစိတ်ဝင်စားဖို့အားသာခဏအစီအစဉ်လေးကိုဆက်လက်ဆောင်ရွက်ကြည့်ရှုအားပေးကြဖို့လည်းဖိတ်ခေါ်ချင်ပါခင်ဗျာစိတ်ဝင်စားဖို့အားသာအစီအစဉ်ကိုအမြဲတမ်းကြည့်ရှုပေးခဲ့တဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတင်ပါရှင်ကျေးဇူးများရွေးတင်ရှိပါခင်ဗျာ